freeway เนี่ยကျွန်တော်ซี้ထား freeway เนี่ยซี้နေเนี่ยมาဒီဘက်ကနေပြီးတော့ကျွန်တော်လောက်ပင်းလေးပြောင်းလိုက်ပါဆိုပြီးတော့စာစီပြင်းနေเนี่ยมาလေးလိုင်းလေးလိုင်းနေเนี่ยมาကြိုက်လာတော့ဗောနော်ซี้နေเนี่ยมาဟာโอเคဘိုင်းနေငါဒါซี้ရတာထားလဲကြတယ်ဗောတဲ့ဒီသမားရေနဲ့တွေ့လို့ရှင်တော့အမင်း brain မပေါဘူးလားအမင်းဘိုင်းမပေါဘူးဘာလို့လို့ရဲရတယ်အမြဲတွေ့ရလူတိုင်းအကုန်မေးတယ်ဒါပေမဲ့မင်းซี้ကြီးလိုက်မင်းซี้ကြီးလိုက်ဘယ်လိုရရမလဲဆိုတာငါမပြောတော့ ကျွန်တော်ဒီကိုဗစ်ကာလာတော့ကိုဗစ်ကာလာတော့ကျွန်တော်ရုံးနဲ့တိန်းနဲ့ကိုစပိန်စီမယ်ဆိုပြီးတော့စပိန်တပင်းဝင်နေမှာအိတ်ပင်းလေးအဖစ်ကြီးအစပြက်လာတာပေါ့နော်ဖစ်ကြီးရအောင်မှာသူများပြောနေကြချင်းတည်လူနားလဲကြလူဝင်နားလဲကြချင်းတည်ပေါ့ကျွန်တော်ဘရိတ်လက်စ်အိတ်ပင်းကြီးစီးတာပေါ့ကျွန်တော်လမ်းမပေါ်မှာရောပေါ့လမ်းမပေါ်ကြီးမှာကျွန်တော်ဖစ်ကြီးရညီကိုအကုန်ရှိပါတယ်ကြိုက်ကျွန်တ
ှင်ကျွန်တော်တို့ဒီလိုပုံစံဝေးရမယ်ဆိုရင်ဟာမှာကျွန်တော်မတတ်မှတ်ထားမှာရှိဘူးကျွန်တော်တို့အိပ်ဘိမ်းပေါ်တက်လိုက်ကျွန်တော်တို့အကုန်ထားကြနေတာ fashion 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 ရတော့ကြွားချရဲကွန်ဖစ်ကီရစီးရဲ့ညီကိုအကုန်လုံးလိုက်ကြည့်လိုက်လို့ရှင်တမျိုးတော့ပြောင်းနေလိမ့်မယ်စပိန်နဲ့လိုက်ဖက်နေရလို့ခံစားရလိမ့်မယ်ကြည့်လိုက်တဲ့လူပါလေကျွန်တော်ဒီကော့ကိုပြောချင်တယ်ကော့ကော့ဆိုတော့ကျွန်တော်ဒီနောက်မှာ free wheel ကိုမှအသေးပေါ့နော် free wheel အသေးကိုမှအဲ့ကော့ကလည်းအသေးအဲ့ကော့မှာ lorin လေးပါတယ်အဲ့ lorin လေးကခြောင်ဝါတာလို့ကျွန်တော်ပြုတ်ဝါတာလို့ဆိုရင်နေနေနဲ့မှပြုတ်ဆိုရင်အဲ့ကျွန်တော်ဘိန်းကလဲနှစ်ဘိန်းလုံးကလဲဒါပေမဲ့အဲ့ကော့ကပြုတ်သွားကြကျွန်တော်မထိန်းစရာမရှိတော့အဲ့ရန်အန်ရဲ့အရန်များတယ်အဲ့တော့အန်ရဲ့များတဲ့အကြောင်းအမြဲတမ်းစီးပြီးစီးတဲ့အမြဲကိုယ်စပိန်ကိုအမြဲတမ်းစစ်ရမယ်ပေါ့နော်စေရမယ်ဆိုရဲဆိုကြအောင်ကျွန်တော်ဒီအဲ့ကော့နဲ့လော်ရင်ကိုအမြဲတမ်းကျွန်တော်တတိထားနေခြင်းတယ်။လောင်းပေါ်မှာစီးနေတဲ့မှာမိပွားရည်အထွက်မိပွားရည်အထွက်ကိုကျွန်တော်ကအဲ့တုန်းကဥထုပ်လေးဆောင်းထားတယ်။စစချင်းစီးရဲဆိုတော့ဥထုပ်လေးဆောင်းထားတယ်။ဥထုပ်ကရှာနေဆိုတော့ကျွန်တော်ရှေ့ကိုမမြင်ရလိုက်ဘူး။အောက်ကိုကျွန်တော်စထရက်ကိုအသေးအတန်တက်နေတဲ့မှာလဲနေတဲ့ကျွန်တော်ပတ်တယ်ကိုလိုက်ကြည့်ရင်တက်နေတဲ့မှာရှေ့ကဘာရှိလဲကျွန်တော်မမြင်ဘူး။အမြင်တော့အဲ့ဒါအုံးနေဆိုပြီးတော့ကျွန်တော်ဒီအုတ်မြင်အုတ်မြင်ရတော့မဟုတ်ဘူးလမ်းလေကကျွန်တော်အုတ်ခုံကြီးဝင်တိုက်တယ်ဝင်တိုက်ပြီးတော့ကျွန်တော်အဲ့ချိန်မှာမှောက်တယ်ဟန်တရနေပြီးတော့ကျွန်တော်ဒီဖိုက်ကိုချစ်ချွားရတယ်ပြီးတော့လူကလဲတယ်နောက်ကကားတွေကနည်းနည်းလေးကြံ့ကြပါလို့ကျွန်တော်မကြိတ်ခံရတာပေါ့နော်နောက်ကလာတဲ့အချိန်နဲ့အမှမထိလိုက်တာပေါ့အဲ့ဒါလေးကံကောင်းသွားလို့ပဲကျွန်တော်ဒီနေ့ဒီချိန်ကြီးရှိနေတာအကယ်၍ကိုကအများကြီး knowledge တွေပို့လို့ရင်းနေဆိုရင်တော့ကိုရှိရစီနီယာရင်းနဲ့တွေ့ရင် like ခဲ့ကျွန်တော်တို့ကအများကြီး welcome ဖြစ်တယ်အားကိုပဲသွားမှလဲလာ like like ရှင်နေဆိုရင် like ခဲ့လာညီလေးလာ like ခဲ့ like တင်ပေးမယ်မေးမသိရရှိမေးကျွန်တော်တို့က sharing အများအားလုပ်တယ်ပေါ့နော် sharing အများအားလုပ်နေရင်လည်းပဲ group right တွေ like စီးလို့ရှင်တော့အေးစေးတက်မြောက်ပါတယ်ပြိုင်ပွဲရင်လို့တော့ကျွန်တော်ကတော့ဝင်ပြိုင်ခဲ့ဘူးကြာဒါမဲ့ event လုပ်တဲ့ဟာရရှိလူငယ်တွေအတွက်ပွဲလေးတစ်ခုလုပ်ရတယ်လူငယ်တွေလည်းပျော်တယ်အဲသူတို့လည်းစုချင်းမျက်နှာခံရတယ်ပေါ့နော်အဲ Sagi anniversary ဆိုပြီးလုပ်သွားတယ်ရရှိရခင်ဗျစီးပါ YouTube ပို့တော့လို့တာပေါ့ YouTube မှာပဲပို့ပြီးတော့တက်မြောက်ပါပေါ့ဒါပေမဲ့ဥထုပ်တော့စောင်းနေခြင်းလား